Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးပဲဒီနေ့မိနစ်မှာကျွန်တော်ရဲ့ Channel တွေရောက်ရှိလာသူရောက်ရှိတိုင်းအဆက်ဆက်အရာအဆင်ပြေကြပါစေလို့ကျွန်တော်ဒီကနေ့စုမုတ်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမိနစ်ခင်မှာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ဗောနော်ဒီတိုင်းပြည်ရဲ့စီးပွားရေးချွတ်ချုံကျနေတဲ့အချိန်မှာဗောနော်ဒီမင်းအောင်လိုင်းကဘယ်လိုမျိုးဗောနော်ဒီသူရဲ့အမှားမဟုတ်ဘူးเนาะဘသူတွေကိုအပြစ်ဖို့ထားလဲဆိုတော့ဗီဒီယိုဖိုင်ရဲ့ဒီတိုင်းပြည်ရဲ့စီးပွားရေးချွတ်ချုံကျတာပါเนาะဘာကြောင့်လဲဆိုတော့တုံ့တက်ထားတဲ့ဒီစီးပွားရေးပညာရှင်တွေတုံ့တက်ချက်တွေကိုနားထောင်မှဖြစ်ပါတယ်เนาะဒါအပြင်ဒီမင်းအောင်လိုင်းရဲ့တာအောင်ပြည့်စုံရဲ့အကြောင်းကိုရှင်းပြထားတဲ့ဗီဒီယိုဖိုင်အတိုလေးတစ်ခုကိုလည်းကြည့်ရမှာဖြစ်ပါတယ်နောက်ဆုံးမှာတော့ဒီဘောမမတ်ဖို့တူကိုပေါ့เนาะကိုစီကဒီဖိုက်ထားတဲ့ဗီဒီယိုဖိုင်တစ်ဖိုင်လည်းကျွန်တော်တို့နောက်ဆုံးမှာကြည့်အောင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီမင်းအောင်လိုင်းကဒီစီးပွားရေးသမားတွေကိုပေါ့နော်ဒီတိုင်းပြည်စီးပွားရေးချွတ်ချုံကြတာကိုစီးပွားရေးသမားတွေပြည်သူတွေကိုဘယ်လိုမျိုးလွှဲချလဲဆိုတဲ့ဗီဒီယိုဖိုင်ရဲ့စီးပွားရေးသမားတွေတုံ့တက်ထားတဲ့ဗီဒီယိုဖိုင်ကိုကြည့်လိုက်အောင်နော်ငွေကြေးတက်မှုတက်တာကြတာထက်ငွေကြေးခိုင်မာမှုရှိရန်လိုအပ်မှာထင်ကြောင်းနိုင်ငံစီးပွားရေးကျဆင်းစေရန်ရည်ရွယ်ပြီးအဖက်ဖက်ကနေဝိုင်းဝန်းတိုက်ခိုက်နေကြတယ်လို့စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းကမေလ9ရက်ကမြန်မာပြည်မှာကျင်းပတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစည်းအဝေးမှာပြောဆိုခဲ့တာပါ။ကဲနော်။အခုလိုပြောဆိုတာကစစ်ကောင်စီရဲ့စီမံခန့်ခွဲမှုညံ့ဖျင်းတာကိုစီးပွားရေးသမားတွေနဲ့ပြည်သူစီကိုလွှဲချနေတယ်လို့စီးပွားရေးပညာရှင်တယောက်ကတုံ့တက်ပြောပါတယ်။ကိုယ့်ရဲ့စီမံခန့်ခွဲမှုညံ့ဖျင်းတာကိုတခြားသူကိုလက်ညှိုးထိုးတာတော့မကောင်းဘူးပေါ့နော်။ဒီနေ့အဖြစ်တော့ဟိုရင်ကမရှိခဲ့တဲ့ကုန်သွယ်ရေးစည်းကမ်းသတ်မှတ်တာတွေငွေကြေးတွေကိုရိုက်ထုတ်သုံးစွဲတာတွေဗန်နေငွေကြေးလည်းပန်းနေတော့ချက်တက်အောင်လုပ်တာတွေမာရီရဲ့ဘဟုပန်းရဲ့လူဆောင်ချက်တွေရှိတယ်။ဒါတွေကသူတို့ရဲ့စီမံခန့်ခွဲမှုညံ့ဖျင်းတာပဲပေါ့။ဒီအရာတွေရဲ့အခြေခံမူလဆင်မြင်ကတော့ဒီစစ်ကောင်စီရဲ့အာဏာသိမ်းမှုကြောင့်ပဲလို့ပြောရမှာပါ။စီးပွားရေးမှာတီဝရီရှိပြီးသားတွေငွေကြေးတွေဒီလောက်ရိုက်ထုတ်နေမှာတော့ price ကတော့တိုးတက်နေမှာပဲ။ငွေတွေတိုးလာရင်ဈေးနှုန်းတွေတိုးလာမှာပဲဆိုတာ economic theory မှာရှိပြီးသားပဲ။ဈေးနှုန်းတွေတက်လာတာမှန်သမျှတော့သူတို့ရဲ့စီမံခန့်ခွဲမှုညံ့ဖျင်းတာကြောင့်ဒီလိုပဲပြောချင်ပါတယ်။ဈေးကွက်ထဲဒေါ်လာလဲလဲနှုန်းတွေအစမတန်မြင့်တက်လာတာဟာငွေကြေးဖောင်းပွားလာတာကြောင့်မဟုတ်ပဲစီးပွားရေးသမားတွေကဈေးကစားတယ်လို့ဆွဆွဲတဲ့အပေါ်မှာတော့စစ်ကောင်စီရဲ့စီမံခန့်ခွဲမှုအမှားတွေကိုဖုံးကွယ်ပြီးကုန်တယ်တွေနဲ့လူမှုကိုလွှဲချနေတာဖြစ်တယ်လို့နိုင်ငံခြားသွင်းကုန်ထုတ်ကုန်လုပ်ငန်းရှင်တယောက်ကပြောပါတယ်။ဟုတ်ကဲ့နော်။သူတို့ကအဓိကသူတို့ရဲ့အမှားကိုသူတို့ကလူမှုကိုပုံချပြီးတော့ဟိုကဖြစ်လို့ဒီကဖြစ်လို့ဆိုပြီးတော့အကုန်လုံးလိုက်ပိတ်ဟိုလိုင်းပိတ်ဒီလိုင်းပိတ်အကုန်လုံးလိုက်ပြီးတော့ပိတ်ပင်နေရပါတော့။အဓိကသူတို့အမှားကိုသူတို့ကာပြီးတော့သူများကိုလွှဲချတာတော့ငါတို့လောက်တာမဟုတ်ဘူးမင်းတို့တွေကြောင့်ဖြစ်တာ။ကြောက်ရွံ့လို့ဒီတိုင်းပဲပြောခဲ့တာပဲ။မီးပြတ်တော့လေအာတာဝါတိုင်းညှိုးလို့ဖြစ်တာ။အခုလက်ရှိဒီလိုမျိုးချွေဈေးတက်တယ်ဒေါ်လာဈေးတက်ပြန်တော့လေဒါကုန်တယ်တွေကြောင့်ဖြစ်တာကုန်တယ်တွေကစားလို့ဖြစ်တာငါတို့ကြောင့်မဟုတ်ဘူး။အဓိကသူတို့မှရငွေမရှိတဲ့ပြဿနာတွေသူတို့မှနိုင်ငံခြားဒေါ်လာတွေမရှိတဲ့ပြဿနာတွေသူတို့ကသူတို့စီမံခန့်ခွဲမှုအမှားတွေကုန်တယ်မှုပိတ်တဲ့ကိစ္စတွေနိုင်ငံခြားဒေါ်လာတွေစီးဆင်းမှုပိတ်တဲ့ကိစ္စတွေအဲ့ဒါတွေသူတို့ရဲ့ policy အမှားတွေကိုသူတို့ကဝင်မခံမင်းနဲ့ပြည်သူလူထုကိုလှုပ်ချနေတာဟာမျိုးပေါ့နော်ဆိုတော့ဒါကတော့တို့ကတို့ပဲတည်တင်တယ်တို့ကိုအမကူတည်တင်တယ်ပေါ့နောက်တစ်ခုကတော့မင်းအောင်လိုင်းသားအောင်ပြည့်ဆိုရင်ကြောင်းရှင်းပြထားတဲ့ဗီဒီယိုတစ်ချက်တော့တော်မှ reaction လုပ်ကြည့်လာအောင်နော်မင်္ဂလာပါရှင်တက်ချုပ်ကြီးရဲ့သားကိုအောင်ပြည့်ဆိုအကြောင်းကိုအများစုကသိချာမသိကြပါဘူးဓာတ်ပုံဝါသနာရှင်တဦးဖြစ်ပြီးဓာတ်ပုံပညာရှင်ဖြစ်ခြင်းပေမဲ့မိကောင်းဖခင်သားသမီးပြီးပြီးဖခင်တက်ချုပ်နဲ့မိခင်အမေကျူတို့ကြောင့်လားစီးပွားရေးနယ်ထဲခုံဆင်းပြီးတင်တာတွေလှိမ့်ဆွဲနေရရှာတာပါအောင်မြင့်မုံမင်းအတအမကဲဆိုရင်လေအာနာသိမ့်ပြီးကလေးကပြည်သမျအရာရှိစစ်တီတွေရဲ့အသက်အာမခံကြီးသွင်းငွေတွေကိုစရင်ပိတ်ပြီးရထားတာမနေဘူးမဟုတ်လားအဲ့ဒီမှာမိတွေပြတ်တဲ့အချိန် EV ကားတွေအများကြီးတင်သွင်းလာပြီးခဲ့ရှာတယ်အခုလဲပြဖို့တည်းအပိတ်ခံရတော့မြင့်မုံမင်း VPN ဆိုပြီးရုရှားနှီးပညာနဲ့ထုတ်ပေးမယ်တဲ့ပိတ်ထားတာအကုန်ကျော်လို့ရမယ်လိုင်းဆွဲအားကောင်းတယ်ကြော်ညာမပဘူးလက်စင်ကြီးနည်းနည်းများပေမဲ့သုံးပြော်မယ်စင်ကတ်တိုင်း Wi-Fi နိုင်တဲ့အလုပ်လုပ်မယ်တနစ်စာဝယ်ရင်တစ်လစာအပူရမယ်တဲ့ကောင်းလိုက်တဲ့စည်းတနာနော်အဖေလုပ်တဲ့သူကပိတ်တားကအဖေပိတ်ထားတာကိုပတ်စံယူပြီးကြော်ပေးမယ်တဲ့နိုင်ငံအတွက်ကျေးဇူးကြီးလာပါတဲ့တားအဖရဲ့လို့သာပြောလိုက်ချင်ပါတော့လေရှင်ပြောတယ်နော်ကျေးဇူးကြီးလာပါတဲ့တားအဖတွေနော်โอเคကျွန်တော်နောက်ဆုံးပါတော့ဘောမမတ်ပူတူကိုကိုစီကဘဲဖိုက်ထားတဲ့ဗီဒီယိုလေးချက်လောက်တိုင်းမှာ reaction လုပ်ကြည့်လိုက်တော့เนาะကဲဒီနေ့အဘဘောမပူတူမာလေးဘာလေးပြောထားလဲဆိုတာခဏကိုစီကပြပြနေနေပြောနေတယ်ရှင်လာလာပို့ကြလို့ကြာเนาะဘာပြောလဲဆိုတာကိုအတူတူနားထောင်မှာကျွန်တော်လည်းเนาะ reaction ပါနော် reaction square လို့တာပါเนาะပူပါလားလို့မဲကိုကနေကိုရုပ်ရှင်သွားကြည့်နေတာပါပဲတိုင်းမီမှာနာရေးဖြစ်နေတာကိုရုပ်ရှင်သွားကြည့်နေကြတာမရှက်ဘူးလားလို့လိမ့်ကြလုံးလေလားဟုတ်တယ်တို့ကြတော့တုံးနေပြရွှေကြီးဆက်နေကြတယ်
တို့ကြတော့တိုင်းမသူမဆက်ကလူသူကခေမဆက်ကတော့စိတ်တုံးနေတာအဲ့ဒီအကျမ်းဖက်သမားတွေနိုင်ငံတော်လက်နက်ကိုင်ပုံကန်နေတဲ့အကျမ်းဖက်သမားတွေစူဝဲနေတဲ့နေရာကိုအကျမ်းဖက်မှုနှိမ်နေဖြင်းရှင်းရေးနှိမ်နေရေးမလုပ်လို့ဘာလဲအောင်ပါစေစီးပွားရေးရေးတီးပွားရေးရေးသမီးသားရေးလည်းအောင်ပါစေအဲ့ဒီလိုမျိုးစက်တက်ကကောင်းကြီးမင်္ဂလာလုပ်ပေးရမှာလားနင်တို့ကပြောပါလက်နက်ကိုင်ပုံကန်နေတဲ့အကျမ်းဖက်သမားတွေစူဝဲရှိတဲ့နေရာကိုအကျမ်းဖက်မှုနှုံနေရေးမလုပ်လို့နင်တို့သမုဒ္ဒဝါမှာလူရဲမဲ့သူတွေအောင်းပါစေမင်္ဂလာရဲ့မဲ့လက်ထံမဲ့သူတွေအောင်းပါစေဆိုပေးနေရမှာလားကျော်ကျော်ကျော်တွေးယူတွေးတန်းနေလားမပြောနဲ့တွေးတွေးမှာဆွေးနေကြမရှိဘူးလို့ဟုတ်တယ်ဆွေးနေကြတော့ဘယ်ပြရတာတော့မဆွေးနေလို့လည်းဟုတ်တာပဲခလိန်ကတဲ့နီးလို့တော့လည်းထွက်လာကြတယ်ဖြစ်နေလဲတေကိုတော့မဟုတ်ဘူးအော်သူပြောတာကဟိုတခါမင်္ဂလာဆောင်ကိုကျွန်တော် PDF အဲမနှင်းစီရဲမေမနှင်းမနှင်းစီရဲ့မင်္ဂလာဆောင်ကိုစစ်တပ်ကလေနဲ့ဘုံကျဲလိုက်တာရွာသားတွေမြောက်မြတ်စွာတည်သွားတယ်အဲ့တော့အခုရင်းသူပြောတဲ့အဲမှာအကျန်းဖက်ကမင်္ဂလာဆောင်တာကိုတဲ့စစ်တပ်ကအောင်ပါစေတခြင်းနဲ့ဖွင့်ရဘူးလားဆိုတာအဲ့ဒီမင်္ဂလာဆောင်မှာလာတဲ့လူအားလုံးက PDF တွေ That's right စစ်တပ်အတိုင်းဝိုင်းကလူတွေပြောလိုက်တဲ့စကားကိုတဲကလေတခုမှဘောင်မွေတမ်းမဘောင်မွေဟုတ်တယ်ဗျအခုမပုဒ်ထုပြောရတဲ့စကားကိုကြည့်နော်မှန်တယ်ဒါ PDF ကမင်္ဂလာဆောင်တို့ဘုံကျဲတာဆိုလို့ရှိရင်မင်းတို့အဲ့ဒီမင်္ဂလာဆောင်မှာလာတဲ့ပြည်သူအားလုံးဟာအကျန်းဖက်ဓမ္မတွေလားမင်းတို့ပြောသလိုဆိုနော်နောက်ပြီးတော့အကျန်းဖက်အကျန်းဖက်ဆိုတော့လက်ရှိမြန်မာပြည်မှာအကျန်းဖက်ကဘာတူလဲအကျန်းဖက်ဓမ္မတွေကြာရှုံးပါစေလို့မင်းတို့ရဲရဲဝံ့ဝံ့ကြိမ်ပြောရဲလားကြိမ်နော်ရှင်းပြီ PDF အတိုင်းကရဲရဲဝံ့ဝံ့အဲ့ဒါကောင်ကြိမ်ပြောကြိမ်ရဲတယ်ဗျာဟုတ်လားလက်ရှိရွာတွေကိုလေနဲ့ဘုံကျဲမီးရှို့နေတာဘာတူတွေတဲ့အဲ့တော့အကျန်းဖက်ဆိုတာပြည်သူတွေကိုမေးလိုက်ကြည့်မြန်မာပြည်မှာအကျန်းဖက်ဟာဘဒူတွေလဲလို့မေးလိုက်ကြည့်စစ်ကောင်စီကလို့ဘဒူမှမဖြစ်ဘူးလေတိလားပုတုမှအဲ့ဒါဖြစ်တော့နေအရက်နေပုတာမဟုတ်ညံမှာပုနေတယ်နော်ကဲနော်ဒဲပဲစဉ်းစားစဉ်းစားခေါင်းထဲမှာအုံနောက်ဟဲ့တော့ခေါင်းတုံးမှာဆိုရင်ဂျွန်းတို့ဖို့လုပ်နေတယ်ဟမ်လေ့လာပါဆိုရင်ခွင်းတကောင်ဖင်ဘူးတော့လိုက်ကြည့်နေတယ်ပုတုမှနောက်ပြီးပြောချင်တာရှောက်ပြောရပါနင်တို့ဒါစစ်တပ်ဘက်ကလော်ဘီပေါ့ဟုတ်လားဒီရုပ်ကလော်ဘီဟာငါစိတ်ကုန်တယ်ကွာနော်တိလားငါတို့ပြောချင်တာအဲ့လားပဲလက်ရှိPDF ကိုနှိမ်နှင်းမယ်ဆိုရင်ကဲ PDF မင်္ဂလာဆောင်ဖို့လို့မင်းတို့ပြောသလိုကွာစစ်တပ်ကအောင်ပါစေနဲ့ဂုံမပြုတ်နိုင်ဘူးနှိမ်နှင်းကျင်တယ်ဆိုလို့ရှိရင်လေလူများနိုင်ငံတွေမှာတရားခံတယောက်ကိုပြစ်မယ်ဆိုရင်ဘေးနားကလူထိအောင်ထိခိုက်နှင်းအောင်ဘာလုံးမှမလုပ်ဘူးအဲ့ဒီတရားခံတယောက်ကိုပဲထိအောင်လို့ပြည်သူကိုလုံးဝထိခိုက်နှင်းအောင်မရှိအောင်လို့တရားခံတယောက်ထဲကိုတီးတဲ့စစ်စီရင်တဲ့ပေါ်ဆောင်ပြီးလုပ်တယ်မင်းတို့ဘာလို့စောက်တော့မကြလို့တရွာလုံးမီးလောင်ပြလိုက်တာလေအဲ့ဒါအကျန်းဖက်ကဘလူဖြစ်မလဲမရှက်ဘူးလားသွေးဦးသွေးတန်းဆိုတာငါတို့မဟုတ်ဘူးနင်တို့သွေးဦးသွေးတန်းကငါတို့ကနယ်မြေတွေစခန်းတွေတစ်ခုပြီးတစ်ခုစွန့်လွတ်ကြတာမဟုတ်ဘူးတော်လှန်ရေးအာဏာသိမ်းကစားနင်တို့မှာနော်သေရတဲ့ကောင်ထွက်ခဲ့လို့ပြောတဲ့ကောင်တွေကအခုစခန်းတွေတစ်ခုပြီးတစ်ခုပြန်စွန့်လွတ်နေရတယ်မြို့တွေတစ်ခုပြီးတစ်ခုပြန်စွန့်လွတ်နေရတယ်နော်ဝါစီစိတ်ုံနဲ့အခြေခံကြတဲ့နော်ဒီ၆ရင်းနှံမြေတို့ဟာမျိုးတွေတော့မှပြန်စွန့်လွတ်နေရပြီအဲ့တော့တကယ်တွေးဦးတွေးတန်းကဘဒူတွေဖြစ်နေတာလေပုတုမအရက်တွေမပုနဲ့ညံမှာပုနေတာเนาะတိလားဘာမှမပုနဲ့မင်းတို့ဘဘကြီးအတွက်လေတိလားငါဗီဒီယိုဖိုင်တစ်ဖိုင်ဖွင့်ရမယ်ကြည်တွားခဏလေးစောက်ကြည်တွားအဲ့ဒီဗီဒီယိုဖိုင်လေးကိုเนาะအဲ့တဲ့နဲ့တွေကဘဘကြီးကိုကဲတဲ့နဲ့တွေเนาะဘဘနဲ့တို့အော်ဘဘကြီးဖုံတတ်နေဘဘကြီးဖုံတတ်ဘဘဖုံတယ်ဖုံတော့ပြည့်နေဒါလားနိခေါငါနေခေါင်းကပုတုမိုင်မြင်လားခေါင်းကလားအဲတိုင်းကြီးကိုဒုက္ခပေးမအီလို့မြာမအီလို့မြာအဲမအီလို့မြာကျင်းနှန်းလိုက်မယ်လို့မျှော်လင့်ပါတယ်ပုတုမလေးနော်ဒီလိုဘာဘာကြီးတွေ့ဖုံတုတ်နေတာကို PDF တွေကတုတ်ပေးတာပါနော်ဒီဗီဒီယိုဖိုင်လေးကိုကြိုက်ရလားနှစ်ခွန်ငါးဟာနှစ်ခွန်ငါးမှာရှိတဲ့နင်တို့ရဲ့ဖုံမျိုးတွေခွေးမျိုးတွေကိုတစ်ချက်လောက် challenge လေးခေါ်လိုက်ပါအောင်เนาะစိတ်မကောင်းဘူးလို့တိလာနောက်ပုတုမအရက်ပုတာကတော့ပုပါစေနင်ကအယိုးအစစ်တွေလည်းရင့်သွားပြီဆိုတော့ပြန်လဲပြီးတော့ထွားချမ်းလို့မရတော့ဘူးဒါပေမဲ့ကိုစရာလည်းပြောတတ်တယ်เนาะခေါင်းထဲမှာရှိတဲ့အုံနှောင့်သေးကိုတော့နည်းနည်းလေးထွားချမ်းအောင်တွေးစားပြီးတော့ပြောပါเนาะတွေးယူတွေးတန်းရှောက်ပြောတယ်အကျန်းဖက်ကဘာတူလဲဆိုတာကိုကိုယ့်အကူစဉ်းစားပြီးတော့တရားရှာပြောပါပလက်လှန်ပြီးတော့ဇတွေးမထွေးပါနဲ့ပုတုမလေးရဲ့เนาะนี่มันตะนาหลุก็ตีล่ะแกเนาะกูซีได้อย่างแหละเนาะโอเคด่ากูซีเนี่ยกูซีอ่ะมาปุ๊ดตู่เนาะเด้เปล่าท่าได้วิดีโอไฟล์เนาะไอ้တော့ပ
ဒီပုံတွေအားလုံးလည်းမြင်ကြအောင်ပါနော်ဒီပုံကျတဲ့နေရာမင်္ဂလာဆောင်ဆိုတဲ့နေရာမှာအားလုံးက PDF တွေမဟုတ်ဘူးနော်အများစုကပြည်သူလူထုတွေပေါ့နော်ကြေးရောမှာရှိတဲ့လူတွေပေါ့နော်အဲ့တော့ကိုစီပြောသလိုပဲတကယ်လို့ကိုကဒီ PDF ကသူ့အတွက်ရန်သူဆိုရန်သူပဲတုတ်တယ်လေနော်ဘာဖြစ်လို့အားလုံးကိုလိုက်ပြီးတော့ရှောက်ပြီးတော့ပုံကျနေရလဲနော်ဒါတွေကအချမ်းဖတ်တဲ့လုပ်ငန်းလုပ်စဉ်တွေလုပ်နေကြလေနော်အဲ့ဒါကိုကိုစီအရှင်းပြထားဖြစ်ပါတယ်နော်ဟုတ်ကဲ့ပြီးတော့အစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်